ဒီနေ့တော့စီများများမလို့ပဲကျမ်းမာရေးနဲ့ညီညွတ်ပြီးကျွတ်ရော့တဲ့အာလူတရေစားလုံးကြီးကိုပြောပြပါမယ်။လုံကြီးကလည်းလွယ်သလိုကလေးရောတက်ကြီးရွယ်အိုတွေလည်းကြိုက်တာမှုအဆုံးထိကြည့်သွားပေးနော်။လုံကြီးကတော့ပထမဆုံးပြုတ်ထားတဲ့အာလူကိုခြေပါထို့နောက်ပပလီထားတဲ့မုံလာဥနီဝက်ဥချောင်းနှင်းငယ်နဲ့ကြက်သွန်မိတ်တို့ကိုထည့်ပါ။ပြောင်းဖူးမုံစပွဲတင်စွန်းတစ်စွန်းထည့်ပြီးအားလုံးကိုကောင်းကောင်းရောမှွေပါရောထားတဲ့မုံနှစ်ကိုအဝိုင်းသေးသေးပုံစံလေးများလုပ်ပြီးခရီးလေးနဲ့ပုံဖော်ပေးပါပြီးတော့အပေါ်မှစီအနှဲငယ်ဖြန်းပေးပါထို့နောက်ပေါင်းဝဲတွင်မိနစ်20ခန့်ဖုတ်ပေးပါဒါဆိုရင်စီမများပဲကျွတ်ရပြီးရတာရှိတဲ့အာလူတရေစာအစင်တင်ရပါပြီဖော်လိုလေးလှုပ်ထားခဲ့ပါနော်ဒီနေ့တော့စီများများမလို့ပဲကျမ်းမာရေးနဲ့ညီညွတ်ပြီးကျွတ်ရော့တဲ့အာလူတရေစာလုံးကြီးကိုပြောပြပါမယ်လုံကြီးကလည်းလွယ်သလိုကလေးရောတက်ကြီးရွယ်အိုတွေလည်းကြိုက်တာမှုအဆုံးထိကြည့်သွားပေးနော်လုံကြီးကတော့ပထမဆုံးပြုတ်ထားတဲ့အာလူကိုခြေပါထို့နောက်ပပလီထားတဲ့မုံလာဥနီဝက်ဥချောင်းနှင်းငယ်နဲ့ကြက်သွန်မိတ်တို့ကိုထည့်ပါပြောင်းဖူးမုံစပွဲတင်စွန်းတစ်စွန်းထည့်ပြီးအားလုံးကိုကောင်းကောင်းရောမှွေပါရောထားတဲ့မုံနှစ်ကိုအဝိုင်းသေးသေးပုံစံလေးများလုပ်ပြီးခရီးလေးနဲ့ပုံဖော်ပေးပါပြီးတော့အပေါ်မှစီအနှဲငယ်ဖြန်းပေးပါထို့နောက်ပေါင်းဝဲတွင်မိနစ်20ခန့်ဖုတ်ပေးပါဒါဆိုရင်စီမများပဲကျွတ်ရပြီးရတာရှိတဲ့အာလူတရေစာအစင်တင်ရပါပြီဖော်လိုလေးလှုပ်ထားခဲ့ပါနော်